ทีนี้ไปดูพระสุลาจาเป็นนิยมยาวต่อไปคนนิยมยาวตัวนิบังวันนั้นยันเสสขังกาเป็นนิยมยาวต่อไปนี่นี่ปีต่อไปปีเปลี่ยนรูปพ่อใหญ่เลยเปลี่ยนมาแล้วทุกทุกนี่ละช่วยเปลี่ยนทุนเนี่ยอะไรล่ะนับวิชาเราจังเชาเราเดี๋ยวเขาบอกสิเนี่ยตัวจีเล่ว่าอุจินิยมฮะกูรู้หูเย็นละสีเส้นประตูมันชอบมันชีบุรีชอบท่าเราไม่ชีเราที่ว่าทุกทุกช่วยเปลี่ยนนี่พาลูกมาเลยใช่ด้วยใช่ด้วยเปลี่ยนบุเขาเปลี่ยนจังมันเนาะเป็นอาจารย์ดีอาบีดอเลนัยจอลาตัววันลาเป็นหลวงสิทธิ์ในกองลูกท่านแล้วโคเดียสกังวัยหาอมีนาเกบีแต่พี่พี่เนี่ยมีมีดจริงจังความยาอาทุลาไลท่าเป็นเยี่ยมยอดยันเสียสุดเดียมเนี่ยวุ่นเลโก้ชูโลชีเล็ดออกมาเสียจังไม่ชิดเท่าไหร่เอชูเลกาเป็นในช่องสีเดียสขังกาเสียจังนาฬิกาดาวนะอะไรดอเดียอดีดีดีญาติญาติตลอดเสียจะไปบ่เนาะตีเด่นตีไทยตาลีดีตีแกจามีชื่อเสียงลุลุยามะลุงานี่ก็เลยเว้งานเลยแกบีบีเตียสุราขณะลุลุยามาดาอเมียดาลุลุยามาเป็นสิ่งที่อัธยามะตีกานีทีเนาะเอกานีทีขณะนี้พ่อยตติยะเนพ่อยพระสาวดูเสียรอก็ชารอเตียหอบุสิจินาตั้วจีบองสิจินจีบาเด้ชารอสิจินโตเยตันเน6ขั้นทาพ่อยก็เตยบัจฉิงแก่ละมันนี่ก็สิจินไม่ชิอะดิดอพ่อยสิทธิ์แท้มาผักกะเนตั้วตติยะพระရှင်ตะทะดอกากาลารงค์ชินารีพุทธราสรามีชีวิตละชีละพระเอเตเตยะปัญญาอาจารย์เอเตเตยะเนยันတော်พยามุชิเตตังฆาโรติยากรรมฐานเตยะดิอยู่ပြီးတော့อาถุပြီးတော့เปลี่ยนတော့มั้ยဆိုရင်พระရှင်ก็ย่อนอกแท้ยันတော်ดิก็มาเปลี่ยนတော့แม้ปกโกดิปตุฐานสีไข่เนชินดาริพุทธราท่านโกสีไข่เนขาเตยพระศีโกรอได้ชิดาโรตื่นโตโกยะโกฐานะโกเปลี่ยนတော့แม้สุยินดาริพุทธราท่านโกยกแค่จะบีบีล่ะหลุมีเนาะไม่ยอกจาติบะพะยาชินทาริพุทธราท่านตั้วปี้ดอมะเปลี่ยนจาตะลุบอกเลยนี่ปะทุท่านตั้วปี้มาชินทาริพุทธราบาผิดหลุแลหลุสรชินทาริพุทธราติโอวาทะใต้อภิกองเลยบาภิกองเนชินทาริพุทธราอาชิญญะจี้เยอสงฆ์โอวาทเตยาโกณท่องมิเดยะหันผิดสีลุผิดสีมีติปกกุมะโซสิทธิ์แท้มาตะตะลงทิ้งท้ายะเมปิสีตะคู่โกไปไล่ไปตะแกตุฉောင်ว่าจะเดเดนะเลยเนาะทีนี้พ่อยี้ท่านยောက်ละเดนอกซ้องเตยาสกันฉิมาชาวเราก็ရှင်พญาโกชาวเราจี้โกเตียฮ้อผู้เตสีมาท้าบาเดหรือเปล่าเลยတော့
อ๋อที่นี่ยามางาสินดาริพุทธราเกตุนิยายูบีโรฮอริปริตามยาโกโอวาทาเตยาชิญโยภูตินาเวลูกพ่อยิขันอยู่แค่บ่เนาะพ่อยิฮ้อแม่เตยาริกะมะมีบาเนอะเตยาเรมะมีบาเนมะมีบาเนเตะบาลุมะมียะดาเลลูกมีหิงพ่อยิโนปริตัตติโธเบยตวาจะมามุโลมีเป็นอากุตวาจามาโมโลเป็นเป็นอากุตวาจามีเป็นอากุตวาจามาโมโลไอ้เจ้าเปลี่ยนยาวยิ่งพี่เนี่ยปริตัตติพามาพิเศษจริงมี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 บ้านเนี่ยอารมณ์มีเนี่ยเลยมาเบี้ยวฮัลโหลพระရှင်နောက်ဆုံးသူရဲ့သားတော်သမီးတော်တွေကိုခန္ဓာပရိနိဗ္ဗာန်စံဖို့ဆယ်ဆယ်ကြီးမှစကားတခွန်ပြောခဲ့တယ်မဟုတ်လားမှန်ပါပါဘယ်လိုပြောခဲ့တယ်မှန်ပါပါဘုရားဘုန်းကြီးပြောတာဒီလိုမှမဟုတ်ဘူးမမိပါနဲ့ဟာတော့ခွာကြတာမဲလို့ပြောတယ်ခင်ဗျားတို့လို့ပြောလို့ရှိရင်ကြောက်ကအရှိကြီးပြောတတ်တယ်ပြောမယ်နော်အန္တဒာနိဘိကဝေအာမန္တယာမိဝောဝယဓမ္မသင်္ကာရအပမဌိနသံပါဒေထာဘိကဝေတန္တရာပိလမြေရေကုန်မြော်တွေ့ကြောင်းညစိတ္တစိတ္တမိတို့ဘေကဝေဩနာတိအပင်ပေါက်သည်ဖြင့်ဒုက္ခရောက်၍နေကြကုန်သောစိတ္တစိတ္တမိတို့ဟန္တာကနာအသက်နှလုံးကိုဆွေးရည်လို့သုံးလိုက်ကြအောင်နှလုံးကြည်တမ်းမှတ်သားလိုက်ကြစမ်းပါဒါနိဣဒာနိပြီးတော့အမတစံဝင်ကြွားမိယခုလိုခါကာလသမယ၌ဝေါ်တော်မကံတိစိတ္တစိတ္တမိတို့ကိုအာမန္တယာမိနောက်ဆုံးစကားလေးတခွန်ပြောပြမယ်နားထောင်ကြစမ်းပါသင်္ကာရကံသိဥဟာကြောင်းလေးပြတို့ဖြစ်လာရာညာသင်္ခါရတရားတို့သည်ခယဓမ္မံကန္နတပင်ညကဲ့သို့တနည်းလျင်ရင်ရင်ပြိုကွဲပစ္စည်းချင်းသဘောကိုရောက်ကြရပါလိမ့်မယ်တန်တော်ပစ္စည်းရမယ်သဘောမှန်သမျှတွေကိုအပမာဒီနာမမိမလျောမပေါ့မဆားလို့ဆိုသောအပမာဒာခေါ်တဲ့တတိတရားဖြင့်တမ္ပါဒိဋ္ဌနိစ္စဇံပါဖယားဟောတဲ့စကလုံးထဲမှာမမိတော်တတိနဲ့နေပါတဲ့လူရင်းလေးကဒီလောက်ပဲဖြစ်တယ်ตาเนี่ยหนีไข่เนี่ยพระพุทธเจ้าครับอ๋อบุญดุโยดการะมะมะตังตระโลกะตะชอกลงมามีหนีแค่ตะล่ะไม่มีเว้หนีแค่ตะล่ะมีเลยอบอสาบีหนีแค่ได้ด้วยตาช่องดีกันเนี่ยได้ต่ายๆแกตันตระดีတော့ไม่เป็นออกแท้มานี่ပြီးတော့โอเวรีนาเวรีตีเวรีไม่ติ้งแกบุล่ะကိုယ်ရိုးရရှိထားတဲ့ခန္ဓာကိုယ်ရဘာဝဲနှွဲရအောင်မဲ့အခုဘာဝဲနှွဲနေတယ်ကိုယ်ဝဲနှွဲနေရတယ်ပြီးတော့နာဝဲဒီကလည်းတရွေ့ရွေ့တရွေ့ရွေ့ပုံစံဒီကြောင်းပြီးမလာဘူးလားကြည်စားကြည်စားကိုယ်ရခန္ဓာကိုယ်ဤကိုယ်ခန္ဓာကောင်းထောက်ကြည့်ထောက်ကြည့်ညာနဲ့ထောက်ကြည့်ပါတရားဓမ္မတွေတော်တော်ကြာဟူစီဟူစားရဒီစီစားရအဲ့ဒါဘာဖြစ်လို့စားရသလဲနာဘေးသိနေလို့ဘာဘေးသိနေလို့ဩနာအနာကုံရင်ဘယ်စကားဆိုက်ရမှာရှင်တော်ရှင်ရလားဘုရင်တို့ဘုရားတရားဓမ္မများဘဝဟာအနာကုံရင်ပဲဆိုက်ရမှာသိရတယ်ဆိုတာပြောစရာလားကြောက်စရာလားသိရတာလို့ကြောက်စရာကောင်းတာမရှိဘူးသူတော်ကောင်းတို့သိကြောက်စရာကောင်းတယ်
เนาะพ่อยี่ปีตีกันนี้มาเยอะเลยงาตาตียาตาติจ๊อเสียกองเนี่ยไอ้ดูแต่ดิมีมีอบีรอมาเนาะแต่ดิยังยาลาเกเรขามาตูเปียวเปียแต่ดิเราขันจาเลยท่านี่ที่ติดคลีติช่องชุบหัวด้วยโอ้ชูใช่ลูกมัวว่าเวพี่นี่เลยลีฮาเงินลูกมัวว่าอามาชีพี่ชาเลยมาดีดีบูทีเดียวที่ตองยี่กันไม่เจอจีนโนบับยาเก๋แล้วแต่เดิมที่ตองก็เจออย่างเนี้ยทีเดียวที่เนี้ยพยายามอย่างมาเลยอันนี้เราขันดาวันดูกะทันยาดาติปันนุลุติยาดาเจ้าผู้กองสูงบับยาพระเจ้าผู้กองสูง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 ขณะขณะเจ้ายาวลาชาเตียมาเจ้าเองเบียาวลายามะเตียมาเจ้าเองเบียาวลายามะดูเจ้ายาวลาเจ้ายาวเจ้ายาวเองเจ้ากูยาวไหมเข้าได้ละกูเจ้ายาวดำมาโฮเอาเดี๋ยวละเอ๋พี่น้องเบรดานี่ขณะขณะยิ่งตานะนี่นี่เลยสิพานะเวลาเลยตีมีนะเวลาเลยเนาะพานะเวลาเลยตีมีเวเดียร์ดีบาดเดียร์เลยวิบัตนาเดียร์บาดเดียร์เลยอาสุยผู้ยิ่งดูพวาดกาลมามยาพวากลิโกทีนี้โกโลชงบีดอกยอยามัยสุโลชีย่าชีเดพวาจีหากองลาสุลาอากองทันทันลาตาลาอาลองทันทันลาตาลาเปโดงาทันลาตาลาเมติอาโตพวากาเปพวากาบาลีอนมเดโกยัมภิกขเวตังตโรติโกปุพพโกฏิญปัญญายติอวิสสานิวรณานังตัตตานันตนาตังโยสนานังตันฑาวิตังตันตริตังชิตาโรเตหูตันตระบวะลาสันตยกะเวลาเกดามติอัตโตบวะกะลาเกจาบาเรตันตระเบกะสะเตมัตติอัตโตบวาก็ซาบาเลยตันตระเบมาซอตีเดนี้มาซอเปลี่ยนပြောပါตันตระเบกะซะมัตติดากะซะตันตระเบกะซะมัตติดากะดาตันตระเบมาซอตีเดนี้มาซုံးเลยเป็นนี้มาซုံးมั้ยถ้าโซยพ่อยี่ดูเด็กอารามารีตีออกมาช่วยซายาบูลาช่วยซาลากันนะเป็นไงเนี่ยเหมียวกว่าบีช่วยซาลาช่วยซาลากูเดียรีอาดูยาลาช่วยซาลาช่วยซาลาช่วยซาเอาละบัดดูสิลูช่วยซาเลนลูมีอภิชิตเดอโพเสียเปียวเสียสกลงตรงลงนี้อัตตันตินไล่มั้ยอโพเยเสียเยเปียวเสียเยเปลี่ยนเปียวบ่าวอโพเยเสียเยอโพสุราบาพอเลลุมีรอทานะอโพตีละอโพตมะทะอโพวิปัตตนะอโพဟုတ်တယ်เนาะအဲဒီဒါနကုသိုလ်ကောင်းမှုရဲ့သီလကုသိုလ်ကောင်းမှုရဲ့သမထဘာဝနာကုသိုလ်ကောင်းမှုရဲ့ဝိပဿနာကုသိုလ်ကောင်းမှုလေးတွေဟာနှလုံးသားထဲမှာထည့်ပြီးမထမ်းနိုင်ဘူးလားအဲ့ဒါဘာလို့ခေါ်တယ်အဖို့ဘယ်အတွက်ဖော်လဲလို့မေးရင်အရဟတ္တမြညာဖုန်ညာကိုရဖို့အဖို့ယဟန္တာယောက်ျားယဟန္တာမိမဖြစ်ဖို့အတွက်အဖို့ရှင်ကိုရှင်ရလားအဖော်ကောင်းဖို့လိုတယ်နော်ဘင်းတို့ပရိသတ်တွေဘာကောင်းဖို့လိုအဖော်မကောင်းရင်တန်ត្រာမှာညှို့ညင်ရပါတယ်တန်ត្រာမှာဘာဖြစ်ရတယ်
วเรามามยุบบอมยุบมีรอมนียาบุละพ่อยินโยตกรมาดูตันตระเวสลุเดมานิมยุบีลาไลเดบวารีเนลามยาจีละทามะกาวโลไอ้ที่อภัยมาก้าวต่อเสียธรรมะไม่ชี้แก่ดาบูอภัยเสียไอ้ที่อภัยชี้ไปดูชี้อะไรเสียก้าวธรรมะก้าวลุ่มลุ่มลูกอดดาราอายามาเสียมากินเดนลูกอดดาราอายามาเสียมากินเดนเสียกินกาจินดูมาล้วนสวามาลีบินเสียมาบีรอจินตัวโยเข้าใจละลูกอดดาราอายามาบายจีเดအခုကြည့်တော့ချင်းအကမှာပိုင်းတော့မဟုတ်ဘူးဆရာတော်ဘုရားကြီးများတော့ကဲ့တဲ့ပုဂ္ဂိုလ်သူတွေဟုတ်တယ်နော်အမိမကောင်းနေဘူးလားဟောသစ္စာဝေဒီကိုကဲ့တော့ဆရာတော်ဘုရားများအမိမကောင်းနေဘူးလားအဲ့ဒီဆရာကောင်းသမားကောင်းဒီအရေးကြီးပါတယ်ဆရာပါဘုရားနော်ဆရာပါဘုရားအဲ့တော့ဘုရားဘာပြောတယ်လဲလို့ပြီးတော့ရှင်းသားတော်တဲ့စက်ခုမှန်တော့အမျော်မြင်ကြည့်ပါစေတဲ့။ဒါကြည့်ပါစေ။မျော်မြင်ကြည့်ရမယ်ဆိုတာဟာယောဂီပုဂ္ဂိုလ်သည်မျက်စိပါရမယ်။ဘာပါရမလဲ။မျက်စိဆိုတာဟာဒီပတာဒမျက်လုံးကိုဆိုလိုသည်မဟုတ်။သစ္စာမျက်လုံး။ဘာမျက်လုံးလဲ။ဒုက္ခသစ္စာကိုပိုင်ရှာသိတတ်တဲ့မျက်လုံးသမုဒယသစ္စာကိုပယ်စွန့်တတ်သောမျက်လုံးမေကသစ္စာဤချိန်မှများစွာပွားရမယ်ဒီရောဒသစ္စာကိုမျက်မှောက်ပြုရမယ်အဲ့ဒါအရေးကြီးတယ်အဲ့ဒါကိုဘုရားကစက္ခုမန္တောစက္ခုတံပန္နောတဲ့ဟိမိမိတို့တဏ္ဍထဲမှာအမျော်မြင်ကြီးမားပါစေကွာတို့ပြောတယ်နော်ဒုတိယအာရဗ္ဗတံပါနောအာရှိရမယ်အာရှိရမယ်ကမဋ္ဌာန်းအာထုတ်တဲ့ပုဂ္ဂိုလ်သည်ဘာရှိရမယ်အာမရှိရင်အာမရှိရင်မလွယ်ဘူးအာမရှိရင်ဘာဖြစ်တတ်တယ်အောက်ကကြာတတ်တယ်အာမရှိရင်ဘာကြတတ်တယ်ဥပမာလေးတစ်ခုပြောမယ်တခါတုန်းကကုတ္တုကြီးဆိုတဲ့ပေါ့ဖော်ကြီးတယောက်တခါမှကြောင်းနာကဏ္ဍမရောက်ဘူးဉာဏ်ရှင်မလုပ်တဲ့ပုဂ္ဂိုလ်ကလည်းသိအချော့ကောင်းတာအလဲကလည်း60ကျော်လာပြီကုတ္တုကြီးရဲ့အလဲကလည်း60ကျော်လာပြီဥပိုလ်လေးပါလေးစောင့်ပါလားဟာနေတော့ဥပုပ်ကလည်းဘယ်လိုဥပုပ်တော့တော်ပါအာဥပုဆိုတာဘာမဟုတ်ပါဘူးကိုတော့ကြီးရဲ့ကြောင်းရောက်ရင်ဆရာတော်ဦးချဆရာတော်ချပေးတာလိုက်ဆိုပေါ့ဘာမှအလုပ်မရှိပါဘူးကဲဘယ်လိုပြောတယ်ဆရာတော်ချပေးတာလိုက်ဆိုဘာမှအလုပ်လို့ဆရာမလိုဘူးလို့မပြောဘူးလားပြောလားအဲ့ဒီတော့အေးဒါဆိုလဲစောင့်ပါမယ်ဟဲ့တကယ်အင်ကြီးလေးပါလေပေးပေါ့ဟုတ်လားအပြေခိုင်းလေးပါလေပြီးပြီးတော့ခစောစောလေးခွန်သူများတွေမတော်ခင်ကြိုးသွားတာအမေဥပုသောသောရအောင်ပေါ့တယောက်တည်းပဲရှိသေးရနော်ဟုတ်ပါဆရာတော်ကြီးကလည်းဆရာတော်ကလည်းတခါမှမလာဘူးတဲ့တကဒီတကတိတော်တိတယ်အဲငါတုတ်ကြီးတော့ရောက်လာပြီငါအင်းသူ့ကြိုးစိုးစကားပြောမှပဲဘူလီပါလေရှာတော့အနာရောက်ဟာတကတုတ်မလာစဖူးအလာထူးပါလားဟေးရောသူမိမကဘယ်လိုသင်ပေးလိုက်တယ်ဆရာတော်ပြောတဲ့အတိုင်းလိုက်ဆိုဘာမှလုပ်เสียမလို့ဘူးဘို့ဆိုတာဟာဘို့ဆိုတာဆရာတော်ပြောတဲ့အတိုင်းသာလုပ်ဘာမှမလို့ဘူးဟုတ်လားဘုရားပြန်ပြောတယ်တရားကြီးမလာစဖူးအလာထူးပါလားဆိုပြန်ပြောတယ်တရားကြီးမလာစဖူးအလာထူးပါလားဘုန်းကြီးကရောတရားကြီးဘုရားဒီအတို့ကြီးကလည်းရောဒကာကြီးဘုန်းကြီးဒေါသဖြစ်လာဒါမျိုးမလုံးနဲ့တော့ပြန်ပြောတယ်ဒါမျိုးမလုံးနဲ့တော့ဆိုဘုန်းကြီးကဘယ်ပြောကောင်းမလဲသင်္ကန်းကိုတစ်ခါတန်းတင်ဖိမ့်ပြလိုက်တာသင်္ကန်းတစ်လုံးကုထောင်းချိတ်တယ်သင်္ကန်းဘာလုံးတဲ့ဒ
ดาเลยเอ้ยตุขานะชั่วจะไล่ตาปะซูบาลุเตไก่ตาบ่เอยแกลาซะกะเมียว่าลาซะกะเมียช่าตาเตี่ยวเดเมียย่อย่อพ่อนี่อ่ะพอเดกะตอละแจดกาออกกะดกาอัถะกะกุ๊ดกุ๊ดเวซูนี่จะเลยเตะไอ้ดอตอนนอกดกาเตี่ยวกะจ้องดกาอีเตี่ยวกะลาร่อฮะจ้องบ่เตกะอตันตะคู่จ้าเตย่อย่อล้วยอตันแลจ้าเตบาผิดนี่บาแลทีบิตัดลาร่อฮะพ่อนี่เนี่ยตุ๊จีบาลงนี่จะอุโบสถนี่ดาเค้าย่าတော့မလုံးနဲ့ดิบ่လုံးနေดาဟာပြောတယ်ဘုန်းကြီးอ่ะဟာခင်ဗျာဥတ္တတုတ်ကြီးမင်းဘာလုပ်တာလဲဥပ္ပိုလ်ဆောင်ရတာမသက်တာပါလားကိုအဲ့ဒါတော့အဲ့ဒါဘုန်းကြီးကအသားလေးထွက်ဝင်ပြီးတော့တင်ဟန်းလေးပါတော့သူကလည်းကိုအင်ကြီးကိုတော်ပြီးဒီဥပ္ပိုလ်ကတော့တော်တော်အားနဲ့တော့ဥပ္ပိုလ်မဆောင်နိုင်ဘူးအားရှိမှဥပ္ပိုလ်ဆောင်နိုင်မှာအားမရှိတော့ဒီဥပ္ပိုလ်မဆောင်နိုင်ဘူးဖြစ်ရောအဲ့ဒါနဲ့ဒီဥပ္ပိုလ်တော်ပြီမဆောင်တော့ဘူးအိမ်ကိုပြန်လာခဲ့အဲ့ဒါအရှင်မလည်းညနေ9နာရီနေ့လည်းပဲ9နာရီကျော်လောက်ဆိုတော့ဆုံးဖို့ကြိုင်းလေးကိုင်းပြီးလာတာပေါ့ဘာလို့မလို့တဲ့ဥပ္ပိုလ်တွေကိုဆုံးဖို့ဖို့လာတာလေလမ်းမှလည်းဆုံရောဟာကိုတို့ကြီးဘယ်လိုဖြစ်တာလဲဥပ္ပိုလ်ကမပြီးသေးညနေမှလာရတယ်လေဘင်းတို့ဥပ္ပိုလ်အားမရှိမဆောင်နိုင်ဟေတော်ပြီဟောဖြစ်ရောဟာတဲ့အားမရှိမဆောင်နိုင်ဘူးဘယ်လိုဖြစ်တာလဲတော်ပြီဥပ္ပိုလ်မဆောင်တော့ကဲဘုန်းကြီးတို့တရားဓမ္မတွေအဲ့ဒါလို့ဒါဥပမာပြောပြတာနော်သူယောဂီတို့လည်းတရားအားထုတ်တယ်ဆိုတော့ဘာရှိဖို့လို့လဲအားမရှိရင်တော့အဲ့တော့ကြည့်လို့ပုဂ္ဂိုလ်နဲ့ဖုန်းကြီးနဲ့ပုဂ္ဂိုလ်နဲ့တွေ့ရင်တော့မဖြစ်မချောင်ဘူးနော်ဟုတ်လားအားရှိမှမဟုတ်တော့ဖုန်းကြီးအောက်ကပဲကြာမှာပဲဟုတ်ကဲ့လားဥပမာပြောပြတာပါတရားအတိလေးညီနိစ္စမမရှိလို့ရှိရင်ဒီလိုဖြစ်တတ်တယ်နားလဲတယ်နော်တရားဆိုတာအလေးအကျင့်နေရင်ဘာဖြစ်တတ်တယ်အားတော့ရတာအစင်မပြေဘူးပြေပါမလားမပြေပါဘူးအာတက္ကမစိတ်သာမဝင်ဘူးဝင်လဲဝင်လဲရောရက်ကလည်းဟိုတရားစခန်းဆိုတော့ဘုန်းကြီးတို့လေပြန်ပွဲမှာရွှေမောင်းတန်းကိုတက်ကြိုင်တယ်လို့ပေါ့ဟုတ်လားဟိုရွှေကပတ်ကြီးဘာဘာနဗန်းသမားတွေရွှေကပတ်ကြီးကိုလှမ်းတယ်လို့ပေါ့နော်ရဲ့နေစခန်းဆိုတာအထုစခန်းကိုရွှေမောင်းတန်းကိုဟုတ်လားရွှေကပတ်ကြီးတန်းမှာလာပြီးတော့ကြိုင်တော့တချို့ပုဂ္ဂိုလ်တွေဘာဖြစ်ကုန်လဲဟမ်လဲကုန်တာဒဏ်ရာရပြီးပြန်ကုန်တဲ့ပုဂ္ဂိုလ်ရှိတိုက်ပွဲမှာဟုတ်လားဘာရပြီးတော့ပြန်တာအနည်းကရောက်ရည်နေရာသူအောင်ပြောတယ်ကနဲ့တူတယ်ဘယ်လိုဖြစ်တာတို့ရှင်ဘုရားအာမရှိဘူးဘာမရှိတဲ့အာမရှိတဲ့စကလုံးနဲ့ဒီပြောလိုက်ရတာဟုတ်လားဘုဘဆိုတာဘာရှိမှအာစလုံးနိုင်တယ်ဒီနေ့ဘုရားရှင်ပြီးတဲ့အာကတော့အာရဗ္ဗတံပနောတဲ့လုံးလဝရိယလူတယ်ဘာလူတယ်အဲလုံးလဝရိယရှိတဲ့ယောဂီပုဂ္ဂိုလ်သည်ဝရိယဝတ္တကိဏ္ဏမကမ္မနတိစတိခြေတန်းရောက်နိုင်မရောက်နိုင်ရောက်နိုင်ပါဘူးဗျာ။သန္တဝတ္တကိဏ္ဏမကမ္မနတိစတိစိတ်ဆန္ဒပြင်းပြတဲ့ပုဂ္ဂိုလ်သည်ဤဝေကျပန်းနဲ့ရောက်မရောက်ရောက်နိုင်ပါလေ။အဲ့ဒီတော့ဘုန်းကြီးတို့တရားဓမ္မများရဲ့ခန္ဓာကိုယ်ကိုဘုန်းကြီးခဏလေးပြောခဲ့သလိုတရားဆိုတာအမြဲတမ်းဘာလို့နေရတယ်လေ့ကျင့်နေရတရားစခန်းဝင်ပြီးပြစ်ထားလိုက်မပြစ်နဲ့တော်ပါပြီလေတရားစခန်းပြီးအဲ့ဒီဈေးကဝယ်ထားတဲ့ဟောကြီးကျွမ်းကြီးကိုဇွန်ကြီးကိုကန်ပြီးတော့မိဖို့ကြောင့်လည်းထက်ထားလို့ရှိကြလာပါဖြစ်တတ်တယ်မင်းညလာတဲ့ပြန်ပြီးတော့စီတိုက်တဲ့ခါအင်းတော်တန်နဲ့ရားပါဦးမလားမရပါဘူးဈေးတဲကဝယ်လာတဲ့ဓာကြီးတဲ့ကြောင့်ကိုထိုးထားတော့ဟောဘင်းက6နှစ်လောက်ကြာတော့မှအဲ့ဒီကံဓာကိုသတိရသွားကြည့်ပါပြက်နေပြီပြန်သွေးတဲ့ခါတော်တန်နဲ့ထက်နိုင်ပါမလားမရပါဘူးဒါကြောင့်မို့လို့တရားဓမ္မတွေတရားဆိုတာအမြဲတမ်းဘာရှိဖို့လို့တဲ့လေ့ကျင့်နေဖို့လို့တဲ့ဘာပြင်းနေဖို့လို့တဲ့
ดีจีนีบุลูเรอามีมาบยานีจีนอาทุกุลูเรโนเฮชิมาอาดูยามะพอยิบยอดากะนีจีนอาทุลูบยอดูดีมโหเบจีนโนนี่สิทายนี่แหละชิงผิดๆอลุกะลีไปลุยาลุยาถ้าซ้อไอ้มาปั้นมินลีดิยีลองดาลิกะซะทมินอูริทมินสิดดาลิซะทมินลูริไต่ชั่วดาลิกะซะทมินอูริโกอาลุอะยายาไดมาบาลิชิตินเนี่ยเตยาอะติชิตินเนี่ยบาติชิตินเนี่ยအဲ့ဒီတတိကလေးသာလွဲနေမယ်ဆိုရင်ဘယ်သူကအစာထိုးပြီကိလေသာအစာထိုးပြီကိလေသာဒီတော့မိဘအောင်မှရောက်သွားလို့ရှိရင်မိလျော့နေတဲ့ပုဂ္ဂိုလ်တွေဩနောက်တနေ့ကြတော့မှတခါလာအားထုတ်တော့အချိန်ကမရဒီတော့ပဲဒုံရင်းကဒုံရင်းပါပဲဟုတ်တယ်နော်တရားဆိုတာအမြဲတမ်းပါလို့နေရမယ်လေချင်းနေရမယ်မတူတည်ရင်လည်းမဆုပ်ယုပ်စီရဘူးနားလည်းပြီနော်မတူတည်ရင်လည်းမဆုပ်ယုပ်စီရဘူးခဏခဏဘာလီလှုပ်လို့အမူယာတိုင်းမူယာတိုင်းမှာသတိပ္ပံတရားလေးအမြဲတမ်းပွားထားတာပေါ့ခိုင်လန်းတာလေးတွေယူတာလေးတွေကင်တာလေးတွေတုံးလို့ရတဲ့သဘောလေးတွေကိုအစဉ်အချောက်တဲ့ကလည်းပဲအမြဲတမ်းရှင်းလန်းလန်းအမူယာလေးတွေကိုဘာနဲ့နေသင့်နဲ့မမေးတော့တတိနဲ့နေရမယ်ပေါ့အမတ်တတိကင်းရင်ဘုန်းတော်တရားဓမ္မတွေဘသူလက်ထဲကိုရောက်သွားလိမ့်မယ်သေမင်းရဲ့လက်ထဲသေမင်းရဲ့ရန်သူရိယနေလားမြာကြီးလားဘုန်းတော်တရားဓမ္မဒီဒါမိသည့်ပုဂ္ဂိုလ်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်နော်ဘာမြဲတာရှိသင့်တယ်တတိဘာရှိရမယ်တဲ့ရှင်သာရိပုတ္တရာအနာကိုရောက်လာတဲ့ခါကာလမှာငါရှင်တို့ဘသူကလွတ်လိုက်တာလဲဖယားရှင်ကလွတ်လိုက်ပါတယ်ဖယားအရှင်မောက္ကလကလွတ်လိုက်ပါတယ်ဖယားအရှင်မကတ္တပကလွတ်လိုက်ပါတယ်ဖယားစသည်အားဖြင့်ဩအီအီအီဒါလွတ်လိုက်တယ်ဆိုတော့အကြောင်းရှိလို့အကြောင်းရှိလို့မသိဘူးလားသိလားအဲ့ဒီတော့ရှင်သာရိပုတ္တရာကပြောပြပါတယ်ငါရှင်တို့ဘုရားဂေါရမထံတော်ဘာမှတရားလာအားထုတ်လို့ရှိရင်တင်တို့နေပဲတင်တို့ရဲ့ခြေရွာတင်တို့ရဲ့မြို့ရွာတင်တို့အိမ်ဒီကိုရောက်တဲ့ခါကာလမှဘုရားရှင်ဘုရားဂေါရမကတရားထိုင်ခိုင်းတရားမှတ်ခိုင်းတဲ့အခါမှာဗာနီးတွေကိုမှတ်ခိုင်းတယ်လေဟေးလို့မင်းရင်ဖြေတတ်ပါလားဟေးမင်းတယ်နော်ရန်တော်ဒီရောအမျိုးသားမျိုးသမီးတွေကရှင်ဘုရားတပည့်တော်တို့မဖြေတတ်ပါဘုရားအရှင်ဘုရားသင်ပေးမှတပည့်တော်တို့တတ်မှာပါဟောဘယ်လိုသင်ပေးရမယ်တဲ့ရှင်သာရိပုတ္တရာကသင်ဖို့အတွက်ဟုတ်လားရှင်ဘုရားကိုဒါကြောင့်မြတ်စွာဘုရားကရှင်ဘုရားထံရောက်အောင်ဖြတ်လိုက်တာပါဘုရားအေးဒီလားတရားဓမ္မတို့ဘုရားဂေါတမထံတော်ဘာရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကိုဘုရားရှင်သည်ဗာလေးပါးကိုသိဖို့ကျင့်ကြံတယ်သစ္စာ၄ပါးကိုသိဖို့ကျင့်ကြံပါတယ်ဗာလေးပါးကိုသိဖို့တွင်ကဲသစ္စာ၄ပါးသိဖို့အတွက်သတိပ္ပံတရားဟောရှိမခံဘူးလားသတိပ္ပံရဲ့သတိပ္ပဏဘာဝနာရဲ့သတိပ္ပံလမ်းဆုံးဖြစ်တဲ့ခြင်းစဉ်လေးတွေကိုကြည်ကြံပွားများအားထုတ်တဲ့ပုဂ္ဂိုလ်သည်ခန္ဓာ၅ပါးကိုဘာသစ္စာသိလာမလဲဘာသစ္စာကိုပယ်တတ်လာမလဲဘာသစ္စာကိုပွားလာလို့ဘာသစ္စာဆိုင်မလဲအေးရှင်သားတို့ရှင်သမီးတို့ငါသည်ဘုရားရှင်အဆုံးအမတိုင်ညွန်ပြပါれဂေါရမဗုဒ္ဓနဲ့သူ့ရဲ့သာဝကတွေထံတော်ဘာမှတရားသွားပြီးတော့နားထောင်လို့တရားဥပနိဒ္ဓယူလို့ရှိရင်သင်တို့ယူတိုင်းယူသွားတိုင်းသွားတိုင်းမှာရောက်တဲ့ပုဂ္ဂိုလ်တွေမိလာခဲ့ညံအံဂေါရမဗုဒ္ဓနဲ့သူ့သာဝကတွေကဗာလေးပါသိဖို့ကြင့်ခိုင်းတယ်မမေးပါနဲ့ဘုန်းကြီးပိဋကတိမေးရမလားမမေးရဘူးလားမေးရပါဘူးဩသစ္စာ၄ပါးကိုသိမှဘုန်းကြီးပိဋကပေါင်းသူတော်ခေါင်းတို့တဏ္ဍာန်ထဲမှာဆုံးမှာပေါ့
ทุกข์โกมีญินทุกข์โกมุ่งเมทุกข์ซ้อมเมอนิสสมีมาญาญาอนิสสโกมุ่งเมอนิสสซ้อมเมอนัตตมีโลอนัตตมุโลอนัตตซ้อยินตะชาลานิพพานลานิพพานอ๋อนิพพานโลลาတော့ปกโกไรปกโกไดนี้ปิ้นတော့ปิ้นตาบาตุราคังโตยิขันธ์5บาโกบาทิสสาเมียงจิအဲ့ဒီဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်ရှင်းရှင်းလင်းလင်းသိရင်ကဲသီဗံများတော့ဘာဖြစ်လာလဲမုံညာပေါ်လာမှာပေါ်သီဗံများရင်ကြည့်လေခန္ဓာကိုကြည့်ပြီးတော့ဘယ်နေရာထောက်ကြည့်ထောက်ကြည့်တခါတရံကြိုက်ကြည့်ကိုမကြည့်ကျင်တော့ဘူးသူ့ကိုပြင်းတောင်ပြင်းလာတယ်တခါလို့လဲအဲ့ဒီဖြစ်ဖြစ်နေတာဒီရေးမြင်နေရတခါလို့လဲဒီခန္ဓာကြီးထိုင်လဲဒီဟာကြီးထရင်လဲဒီခန္ဓာကိုယ်ကြီးဖောက်ပြန်တာတွေဖြစ်ပြနေတာတွေဟိုးထိုင်ကြည့်ကြည့်ရကြည့်ကြည့်အေးကြည့်ကြည့်ဘယ်လိုပဲကြည့်ကြည့်ဟိုးကြည့်ကိုမကြည့်ကျင်တဲ့စိတ်တွေမပေါ်လာဘူးလားပြင်းတော့ပြင်းလိုက်တာအိုးထိုင်ကိုမထိုင်ကျင်တော့ဘူးဒေါင်းတော့ခောက်လို့ရှိဩငါသွားကိုမသွားကျင်တော့ပါဘူးအိမ်များတော့ပြန်ကျင်တဲ့စိတ်တွေမပေါ်လာဘူးလားအဲ့ဒါဘာညာနေမုံညာနော်အိမ်ကိုပြန်ခြင်းနဲ့ခန္ဓာကိုမှတ်ရင်မှတ်ရင်နဲ့ခန္ဓာကိုတန်ဝေကတိညောင်းများစွာတဖွာပါခန္ဓာဖြစ်ဖြစ်တရားတွေမြင်းမြင်းနဲ့မကြည့်ခြင်းဟောမမတ်ခြင်းလောက်အောင်ဖြစ်ပေါ်လာရင်ဘာညာဖြစ်ပြီအခုရောက်ပြီတော့လောလောဆယ်အခုဒီနေ့ပေါ်လာတဲ့ညာမဟုတ်နော်အခုဒီနေ့ပေါ်နေတဲ့အသိစိတ်ကအိမ်ကိုပြန်ခြင်းနဲ့စိတ်ကအဲ့ဒါမုံညာမဟုတ်အဲ့ဒါဆုံးညာ။ဘာညာတို့။ဘာဆုံးညာလဲ။ခါရတော့သဘောကျနော်။ဟုတ်တယ်။မုံညာကဘုန်းကြီးတို့တရားဓမ္မတွေလှုပ်ပြီးတော့ပေါ်လာတာလား၊ကျင့်မှပေါ်လာတာလား။ကျင့်ပါများလားလေ။ကျင့်ပါများလားလေ။ကြည့်ရင်ကြည့်ရင်ကြည့်ရင်ကျင်တာအိုးတခါတည်းခန္ဓာကိုယ်ကြီးရဖောက်ပြန်တာတွေမြင်မှများလိုက်တာရှင်းရှင်းပဲလွတ်ထွက်ခြင်းနဲ့စိတ်တွေမပေါ်လာဘူးလားလွတ်ထွက်ခြင်းနဲ့စိတ်တွေခဏခဏပေါ်လာတာကတော့အဲ့ဒါမုစိတုကမြတ်တာညာလို့ခေါ်တယ်နော်ငြင်းဝင်ပြီးမမတ်ခြင်းတခါတော့ဖွာကျဲကျဲကြီးဖြစ်နေတယ်မှလို့ကောင်းရင်ကောင်းရင်နဲ့မမတ်ခြင်းတော့ဘူးဘာမှတ်ရမှမသိဘယ်လိုမှတ်ရမှမသိဝေဒနာကြီးဝေဒနာကလည်းမထင်ရှားဘူးစိတ်ကလည်းဘယ်လိုလဲဖြစ်နေအောင်ဒီမှတ်ရမှတ်เสียမရှိတော့ဘူးလို့ဖြစ်နေတယ်ဖွာကျဲကျဲကြီးပြင်းချောက်ခဏခဏခွာလို့ပေါ်လာတတ်တယ်တန်းလာတတ်တယ်ဟုတ်တယ်နော်နိဗ္ဗာန်ညာသိဆိုးတဲ့ယောက်ျားတို့သိဆိုးတာတခါတည်းအိမ်တောင်ပြန်ကြည့်တဲ့စိတ်တွေများသွားတတ်တယ်။ဟုတ်ပါဗျာ။ဟိုငါတရားကြသွားပြီထင်တယ်။တရားမတုတ်တက်ဘူးထင်တယ်။ငါဒီဘဝမှာတရားမရထိုက်တဲ့ပုံကောင်များဖြစ်နေရောလား။ဟောဒီလိုမပေါ်တတ်ဘူးလား။ဟောနိဗ္ဗာန်ညာသိဆိုးတယ်နော်။အဲဒီကဝရိယတင်ပြီးတော့ရှင်းရှင်းစွဲတင်ပြီးမှတ်လိုက်ရတယ်။ဟောမြင်ပြီးနေုံနဲ့ဘာဖြစ်မှလဲ။ပထမမပြင်းဘူးအခုပြင်းရတဲ့စိတ်တွေပေါ်နေတယ်မြင်ပြင်းတဲ့စိတ်ရှိသလားပြန်ကြည့်ရှိစိတ်ပေါ်တာနောက်စိတ်ပြန်ကြည့်ပြင်းတဲ့စိတ်ပေါ်နေတယ်ပေါ်တာရှိသလားပြန်ကြည့်ဟောမရှိဟောတို့တို့ပေါ်ပြီးတို့တို့ပျောက်ပျောက်သွားပါပေါ်လာလို့မမြင်လာဘူးလားအဲဒီကဝရိယလေးတင်ပြီးတော့ပြန်မှတ်လိုက်တော့ရုပ်ရဲ့ညာဟောမုစိတုကမြတ်တညာဆိုတာလွတ်ထွက်ခြင်းနဲ့စိတ်တွေချက်ရှင်းမဲ့တန္တရာခန္ဓာဝံထမ်းတဲ့ဘက်ကလွတ်မြောက်လို့တဲ့စိတ်ဓာတ်တွေပြင်းထန်လာတယ်။ရာကိုရစေရမယ်။ရအောင်ငါလုပ်မယ်ဟဲ့။အဲ့ဒါဟာမုစိတုကမြတ်တာညံ။အဲ့ဒီမုစိတုကမြတ်တာညံနေတဲ့လွန်ရာလို့ရှိဟောပရိသင်္ခညံနေဖြစ်။ဟာပရိသင်္ခညံကသင်္ခါရုပ္ပကညံ။သင်္ခါရုပ္ပကညံဆိုတာယောဂီတို့ခန္ဓာကိုယ်ရဘလောက်ပဲဝေဒနာတွေပြပြ။ဝေဒနာစီစိတ်ကမကတ်တော့ဘူး။အပြင်အယုံနေကြားနေရတာပဲမတတ်တော့ဘူးမိမိစိတ်ကလေးဟာဟာတရားကိုထောက်ရှိတဲ့ပုဂ္ဂိုလ်ဟာတရားမှာတတိနဲ့ကပ်ပြီးတော့ဖြစ်ချင်းဖြစ်ချင်းသဘောလေးကိုဒါလေးတစ်ခုပဲမြင်နေရောခန္ဓာဘလောက်ဖောက်ပြန်ဖောက်ပြန်သူ့အယုံမကတ်တော့ဘူး
นี่จะนี่เลยมีอะไรช่างตานี่เลยช่างตาเราสิ่งนี้ก็มาพิจารณาไม่ได้แก่นี่ละธรรมชิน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 โอปมาโอพูชีละเมจีมีแก่ตัวบ่นี่มีรู้ละมีรู้แก่ตัวกางกิญญาเนี่ยแหละมักกะมหาปริมีสิกาเลยมัทิตัวตัวเลือดเลือดมาตัวนี่บุล่ะอ๋อแล้วล่ะสาวเองตัวนี้วิธีแก่ตัวที่ติงการุเบกันยันส่วนอะไรดีพี่บอกแล้วข้ากาลมาเยี่ยยาเตียยาดาวติขันสาลูกเอาหลานเด็ดโอ้ยิ่งยังไรท่าเบลูชันดามันมาดีพี่หลานเด็ดติชันดาหลานเด็ดติชันดาได้สิติติยาหลานเด็ดตัวแบบไม่ต้องมาใช้ดีบุเนาะไม่ยันเนี่ยนิสัยเด็ดจังดีอะไรพี่หลานติชันดาได้สิติแต่ข้าเดียชันดาได้อารมณ์ดีพี่จริงพี่จริงตัวบ่กูมีนิลูชันดาละโลภะเนี่ยฉันตาราหมอบุเนาะจิตตาจองฉันตาราหมอบุทุกขเวทนาทุกขเวทนาตลอดผิดชินผิดชินก็มีนี่แหละอาริยะก็ถ่าลุตลอดขันธ์ก็อถินชาโตนิยามตะติลิถ่าลุถ่าลุถ่าแก้ขันธ์นี่แหละเพชเพชตะเพชเพชผิดไล่ผิดไล่ลั่นพี่แล้วจุ้ยนี่แหละผิดเป็นในเมเนไก่เนี่ยโอ้ตบอลีตบอลีจาลุกองญีลุญีลุตบอจุ้ยนี่แหละอจาอีผิดนี่ตัดไอ้เตียนยาตาลีพอลินพี่ดอมาฮ้อติงคารุเปกะญานกะอนุโลมะญานกูเสร็จบ่าล่ะโหดานะกามินีปริปราญญะไอ้ดิอนุโลมะญานซวาดิก้องบ้าบิสุยิงยอกีเยญานลีหาถลาดาจีลินปัดตาบิขานะตบอลักษณะโกมีนาราตาโกมีนาเดตบอลักษณะตบอสุราอนิสสะဟုတ်တယ်လားအနိစ္စပြောင်းလဲနေတာကလက္ခဏာပြောင်းလဲနေတာကတစိမ့်နဲ့တစိမ့်မတူတာယုံနဲ့တာယုံမတူရှေးစိတ်လေးတွေချုပ်ချုပ်သွားတာနောက်စိတ်လေးကသိနေတယ်ဩအတိခံကတစ်မျိုးလမ်းပြီးသိနေတာကတစ်မျိုးဘာမှမဆိုင်တော့ဘူးဟုတ်တယ်နော်သူတရားသူတရားဖြစ်နေတယ်အဲ့ဒါကိုအကဲကပ်ပြီးတော့မှတ်ရင်းမှတ်ရင်းနဲ့တစ်ခါတည်းစိတ်ထဲမှာချမ်းသာတဲ့စိတ်လေးဖြစ်ဖြစ်သဘောလေးတိမ်တိမ်မွိမွိနဲ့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 လေးဖြစ်လာတတ်တယ်အဲ့ဒီတိမ်မွိနဲ့နဲ့တော့ဖြစ်ဖြစ်တဲ့သဘောလေးကိုလမ်းပြီးသဘောလေးပိုင်ရင်ပိုင်ရင်မှတ်ရင်းမှတ်ရင်းဘင်းလေးနှစ်စိတ်နဲ့အာယုလေးဟာအပ္ပမဒတတိနဲ့ညာကိုတွဲလို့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 ခေါ်သွားတာခေါ်သွားတာညာခေါ်သွားပြီခေါ်လို့လဲဆိုရအနုလောမညာတတိကုံလေးတနာဖတ်ဆိုရင်ဘုန်းတို့ဒကာရမတွေတန်တာ effect ကမှဟုတ်တယ်လားနိဗ္ဗာန်လေးတော့ဟိုဘက်ကန်းကိုပြေးပြီးတော့ပုံလိုက်ပြီတကယ်တော့နားလဲတယ်နော်ဝိပဿနာဉာဏ်ရဲ့တတိဆွမ်းအားကတော့ဒီဘက်ကန်းလောက်ပို့နေတယ်ဒီဘက်ကန်းလမ်းဆုံးလိုက်တာနဲ့သူ့ရဲ့ဓမ္မဆွမ်းအားကဖတ်ဆိုရင်တွန်းပစ်လိုက်တာတွန်းပစ်လိုက်တဲ့အခါမှာသင်္ကရဓမ္မဒီဖတ်ကနေမှတ်စိတ်ရောအာယောရောဖတ်ကနေရပ်ပြီးတော့ဟောဘက်ကန်းဖြစ်တဲ့မဖြစ်မဲ့တဲ့အသင်္ကရဓာနိဗ္ဗာန်တက်ကိုဖြတ်ဆိုရင်မျက်မှောက်ပြီးသွားပါတယ်နားလေတယ်နော်မျက်မှောက်ပြူသွားတယ်ဆိုတာဟာပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးရုပ်လည်းမဟုတ်ဘူးနာမ်လည်းမဟုတ်ဘူးနော်ဒီနာမ်ဆိုတဲ့နာမ်ဆိုတဲ့အသိစိတ်လေးမှာညံလေးနဲ့ကပ်ပြီးမှတ်နေတယ်ဝိပဿနာတမာဓိဋ္ဌိမဲ့ကင်သည်တမာဓိဋ္ဌိညံသည်ညံရဲ့တတ္တိကတွန်းပိလက်ယုံတာရှိပြီးတော့သူတတ္တိတကုံဟာဒီဘဝဒီချိန်မှာဖတ်ဆိုရင်ချုပ်သွားချတယ်မှတ်စိတ်နဲ့အာယုံကနော်အာယုံဆိုတာကဖြစ်ပြနေတာကအာယုံလမ်းပြီးတော့ကြည့်နေတာလေးကမှတ်စိတ်ဖြစ်ပြနေတာလေးကအာယုံလမ်းပြီးတော့ကြည့်သိနေတာလေးကဩဖြစ်ဖြစ်နေမင်းနဲ့တထထတထထဖြစ်ဖြစ်နေရင်နဲ့ဖတ်ဆိုရင်တတ္တိကုံလိုက်တဲ့အခါမှာတနည်းအားဖြင့်ဥပမာပြောလို့ရှိရင်လူတစ်ယောက်ဟာပေါ့ကဲဟိုတလန်ကြော်လို့ရှိတဲ့ချောင်းလေးတစ်ခုရှိရေစည်းတန်နေတယ်ထင်းသွားလို့လည်းမင်းရဒါဆိုယောက်ျားကအမျိုးသားကနောက်ကိုဆုတ်လာတယ်ဘာဖြစ်မလို့ခုံမလို့ဘာလို့မလို့တရှိတဲ့ခုံလို့တော့မရဘူးအာယူပြီးနောက်ကိုပြန်ဆုတ်တာကို6လမ်းလောက်ပြန်ဆုတ်တယ်ပြန်ဆုတ်တယ်ပြန်ဆုတ်ပြီးတော့မှရှင်းရှင်းရှင်းလေးခတ်သွဲသွဲယူပြီးတော့ဖတ်ဆိုရင်ဒီဘက်ကန်နာကိုလည်းနင်းပြီးတော့ဟိုဘက်ကိုပါလို့လိုက်တယ်ခုံလို့လေဟုံဖြင့်ခန္ဓာအချိန်ပဲဖတ်ကနေဟိုဘက်ခုံလိုက်တဲ့အခါမှာဟိုဘက်ကိုမရက်တည်ဘူးလားဒါဆိုဒီဘက်ကခန္ဓာတွေဟိုဘက်ကိုရောက်သွားတာဟုတ်ရဲ့လားဒီနေရာမှာညံသွင်းလိုက်ညံသွင်းလိုက်နော်ဒီဘက်ကမှရှည်တော့ယုံနံသည်ဖတ်ဆိုမချုပ်ခဲ့ဘူးလားဟိုဘက်ကရောက်သွားတာခန္ဓာအသေးရှင်းပြီနော်ဒီဘက်ကခန္ဓာဟုတ်ရဲ့လား
ยูนันธรรมะติงการะเตียรีบาปเชนีโลเชบีเบสีนีจินจาโอเบกันยอดาระขันธาอัตขันธาตะคุสิทธิ์ที่โกยมาดูรอบตลอดจีจูรอบอยู่ไรบ้างเลยบาปอยู่ไรเด็กเยเบกันขันธางาบันโดดีเชียนยูบีรอบจีจูมาอยู่ไรบุลาโอเบกันว่ามาอยากบุลาเจ้าตัวเนี่ยขันธ์เนี่ยที่เบิกขันธ์ดูไม่ดูบาดอชีเดจิจูดอกูไลบาดเองจิจูดอพิบัตินาญาบีเมียนกูบาดอยู่เดจิจูดูบาดเองอัตเทรอมาไลฟูไลเยล่ะปกโกเลมาไลอัตเทเลมาไลดรัตนาเลมาไลยูเลมาไลนันเลมาไลยูนันยาพัสโซยิมชุฟูละถ้าอย่างนิพพานหานันทยาวานิพพานดีนันทยาพอยินโดดการะมาริตานามาชีเดดีนันเนมาดูบุนิพพานก็อัญญกันนันทยาอาเดียเดเลอัญญกันนันทยาตุกะอัญญกันชีเดตุนิพพานก็พอยินโดสีโกมาลาบุลาเกล่ะพระอินทร์ปริตามีจินจังความมีอาทูนีเดเมฆาตมาดีที่ก้าด้านเบกุญญาเดเมญญาเนปังกุญญาบาเดตุกะดีกุญญมลาบุตันติเลกนาอเวญีโตเนปังเจเกชินีเดชีเวชิญญาโตเลเวเอรีเนปังกะพระอินทร์ปริตาทังลามะละมลาบาบุเดถ้าสุยเนปังสีโกบาลุยาเดญาณกะญญาบาเดရှင်းပြီနော်ဒါဆိုရင်နိဗ္ဗာန်ကဘုန်းကြီးတို့ပြိဿများကိုအလာတော့လက်ခံပါတယ်အရောက်တော့လက်မခံဘူးအလာတော့အရောက်တော့ဒီအပုဂ္ဂိုလ်ကြီးကနိဗ္ဗာန်လက်ခံမလားနိဗ္ဗာန်ကအပုဂ္ဂိုလ်ကြီးလက်ခံမှာမလားဒီကိုယ်ကောင်ကြီးနဲ့နိဗ္ဗာန်ကိုမသွားနိုင်ပါဘူးသွားလို့လည်းလက်မခံပါဘူးအရောက်တော့လက်ခံတယ်အလာလက်မခံရှင်ကိုရှင်ရဲ့လားဟာအလုံးလည်းမေးညံရဲ့အလုံးဒါဆိုရင်ခန္ဓာသဘောပေါ်မှာညံနဲ့နှောပြီးជីတိုင်းជីတာမှတ်တိုင်းမှတ်မဆေရောအာယုံလေးတွေကတိမ်မွေ့နေနေပြီသင်္ကရတိစွန့်ပြီးအာသင်္ကရတက်ကိုဖက်ကနေရှုပ်ငင်းယုတ်သိမ်းပြီးတော့ညံတက်ကပဲရောက်သွားတယ်နိဗ္ဗာန်ကိုဖတ်ဆိုမျက်မှောက်သွားချတယ်အော်မျက်မှောက်ပြုသွားလို့ရှိရင်ဒီပုဂ္ဂိုလ်တဏ္ဍမှာပြုပြီးချင်းရှိချင်းမသိဘူးလားမျက်မှောက်ပြုတော့ပြုတာကနိရောဓသစ္စာပြုမှန်းသိတာကမေကသစ္စာဒီပဲဆိုင်ပွားဘယ်လိုပြောလဲနော်ဒေသနာဆရာမေဒီပဲဆိုင်ပွားပဋိကမဏီယာဖြင့်ဒီပွားပဲဆိုင်ပဋိကမဏီယာဖြင့်တိပွားပယ်ဆိုင်လေးပါးကိုင်းအမြိုက်နိဗ္ဗာန်ယူဒီလိုပြောတယ်ဒေသနာဆရာကအစဉ်အပြင်းကတော့တိပယ်ဆိုင်ပွားနားလဲတယ်နော်အဲ့တော့ဒေသနာနိယာဖြင့်ဖြစ်စီပဋိကမဏီအဖြင့်ဖြစ်စီဘုန်းကြီးတို့အာထုတ်တဲ့ပုဂ္ဂိုလ်ပဋိကမပုဂ္ဂိုလ်များကြတော့တိရမေပေရမေကျင်းမာများစွာပွားမြင်ပွားမှာဗာဖြစ်မယ်ဆိုင်မှာပေါ်ဆိုင်ရင်လမ်းဆုံးသွားပြီဆိုင်ရင်လမ်းဆုံးသွားပြီဒီတော့ဘုန်းတို့တရားဓမ္မတွေဆိုင်ဖို့အတွက်ဘာအမြဲတမ်းရှိနေရမယ်တတိဘာအမြဲတမ်းရှိပြရမယ်သောတာပတ္တိမေစိတ်ကိုမျက်မှောက်ပြုသည်ဖြစ်ဖြစ်တဂရဂံဖြစ်ဖြစ်အနာဂံဖြစ်ဖြစ်ယန္တာဖြစ်ဖြစ်ကဲမေလေးစင်းဖို့လေးစင်းရဖို့အတွက်ဘာအဓိကလိုအပ်ဆုံးတတိဟုတ်တယ်လားဒါဆိုနေရာတိုင်းနေရာတိုင်းမှာဘာရှိဖို့လိုအပ်တဲ့တတိကလေးကိုဘာလေးနဲ့တွဲလိုက်ပါဦးညင်းတတိကိုဘာနဲ့တွဲရမလဲဒါကြောင့်မလို့အပ္ပမာဒဆိုတဲ့တတိတရားนี่ဘယ်ကိုထိရောက်တယ်လဲလို့မြည်ရင်အာသဝကုန်ခန်းတဲ့ယဟန္တာဖြစ်သည့်ကာလအတိုင်းအောင်ကျေးဇူးများလာပါလေတတိကင်းရင်တမာတိဖြစ်ပါမလားတမာတိမဖြစ်ရင်ညံထက်ပါမလားဒါကြောင့်မလို့ဘိန်းတို့တရားဓမ္မများရဲ့ကမ္မဋ္ဌာန်းအားထုတ်မှုကတမံကမ္မဋ္ဌာန်းဆွမ်းအားတို့သည်တကယ်အထက်တန်းရောက်လို့တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာပါဠိနဲ့အမြဲတမ်းနေပြရမယ်။သ
ะทีเนี่ยนี่ยาบาเมมีนี่ยามาล่ะไม่มีเนี่ยล่ะไม่มีครับท่านนี่ยินแล้วไม่มีบาเนี่ยยะนี่ยินแล้วไม่มีครับป้านี่ยินแล้วไม่มีครับซ้านี่ยินแล้วไม่มีครับไอ้นี่ยินแล้วไม่มีครับมีที่ลงงานก็พี่โลพี่โลได้พี่โลได้มาไม่มีบาเนี่ยมีอีบาเนี่ยเวเรนิพพานะเวบาเรมีอีบาเนี่ยเวเรမမေးပဲနေတဲ့ပုဂ္ဂိုလ်ဘယ်သူနဲ့နေတယ်ဘုရင်တို့တရားဓမ္မများကဲနိဗ္ဗာန်နဲ့နေခြင်းသလားဝေးခြင်းသလားနေခြင်းပါဘုရားတဏှာပဲအဘယ်တကပိတ်ရှင်သလားမပိတ်ရှင်ဘူးလားနေခြင်းပါဘုရားအဘယ်တကပိတ်ရှင်တဲ့ပုဂ္ဂိုလ်ဒီဘာလေးနဲ့ရှိပါသည်နေခြင်းပါဘုရားတတိဆိုတဲ့မမေ့သောစိတ်နဲ့နေပေးပါအာနဲ့နေပေးပါလူရင်ပြောရင်မမီးပါနဲ့ဘိန်းတို့တရားဓမ္မတွေမီးရမလားမမီးနဲ့လားမမီးပါဘူးရှင်သာရိပုတ္တရာကပြောတဲ့အရှင်တို့အရာရာတိုင်းမှာလျောင်းတိုင်းရတ်သွားအရိယာပုတ္တံအရိယာပုတ္တိုင်းမှာသင်တို့အပမာဒဆိုတဲ့မမီးသောစိတ်နဲ့နေကြပါအာနဲ့နေပဲနေကြပါမမေ့သောစိတ်ကလေးနဲ့နေတဲ့ပုဂ္ဂိုလ်များသည်ဆင်းရဲမှလာချမ်းသာမှာရာ။အဲကြောင့်ချမ်းသာလိုလားယောဂီများမတ္တချင်းနိုင်ပွဲမေခင်ရှင်ပါအလတရားမြတ်ဗျာမှာခဲ့တယ်။နိဗ္ဗာန်မြို့ကြီးရဖို့ဤအပိကျင်ညယောဂီရဲ့လောတံဓမ္မစစ်ပြင်ဇဝဲကိုထင်လျက်သိနိုင်တယ်။ဟုတ်တယ်လား။သဝိနည်းအဘိဓမ္မာလေးတွေရှင်တွဲပြီးတော့နားထောင်နေမဲ့သုံးသပ်နေမဲ့ကျင့်သုံးနေမဲ့ဆိုရင်ဘိတို့တရားဓမ္မတွေဘယ်ကိုရောက်မဲ့ဒုက္ခခတ်သိချုပ်ငြိမ်းသောမေညာဘောညာနိဗ္ဗာန်ဒီဟုသောကံတဲ့ဘက်ကိုလှမ်းမတက်နိုင်ဘူးလားကံတဲ့ဘက်ကိုလှမ်းတဲ့လူတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကဘာလေးနဲ့หนีပြီးပါဘာနဲ့หนีပြီးပါပါအာယုန်လေးရှိပါသည်မမေ့သောအာယုန်လေးရှိပါသည်အမေ့ပါနဲ့ပါတယ်လေမမေ့ပါဘုရားရှင်ဘယ်လိုမှခဲ့တယ်မမေ့ပါနဲ့အချိန်ပေါင်းနည်းနည်းလေးလားအများကြီးလားဟာလုံးဒီတော်နောင်တော်များတန်ဃာတော်ရှင်မြတ်များရဲ့ဘုန်းတော်တရားကြီးများဆရာလေးများဒကမကြီးများဟာလုံးကိုယ့်ရဲ့မိဘညီကောင်မောင်နှမလို့သဘောထားပြီးတော့မှာခဲ့ပါတယ်မမီးပါနဲ့ရှင်းရဲ့လားမီးရင်ဘသူနဲ့ဤသွားတတ်တယ်အပယ်နဲ့ဤတတ်တယ်ဘာနဲ့ဤတတ်တယ်မီးလျော့ပေါ်ဆနေသောပုဂ္ဂိုလ်များရဲ့အမြဲတမ်းဤရမယ်အိမ်ဒီပဲလေးဘုံဒါကြောင့်ဖခင်ကအပမတော်မတံပတံပမတော်မြေစုနောပတံမဟုတ်ဘူးလားအပမတော်မမေ့မလျော့မပေါ်မစသည်ဟုသောတတိတရားလက်ကင်ထားပြီးတော်နေတဲ့ပုဂ္ဂိုလ်သည်အမတံသိချင်းကင်းသောနိဗ္ဗာန်သို့ပတံရောက်ရပါလိမ့်မယ်ပမတော်မေလျော့ပေါ်စပြီးတော်နေတဲ့ပုဂ္ဂိုလ်သည်မြေစုနောသိမိနိုင်ငံသို့ပတံရောက်ကြောင်းသည်ဣတိဤသို့ဘဂဝတော်ငါတို့ဆရာကောင်းကျိုးရှား၍ကောင်းရညွန်လဲဘုရားရှင်ကိုတော်မြတ်ကြီးသည်အိမဓမ္မဒေသနာမမိပါနဲ့ဆိုတဲ့တရားဒေသနာတော်မြတ်ကိုအဝောဇာကောင်းစွာမသွေးဟောကြားတော်မူခဲ့ပါပေသတည်းကောင်းမှုမြတ်တို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုနဲ့တည်ကြပါစေလို့မေတ္တာစွာလေးတွေရင်ဝဲမွေးဖွားပြီးတော့ကဲတရားပွဲဆုံးသတ်ကြမယ်တလောကလုံးကောမေတ္တာကမ္မဋ္ဌာန်းစီပြန်ကြမယ်အထေရမအထေရမညာတရဝါချမ်းသာကိုစိတ်မြဲကြပါစေချမ်းသာကိုစိတ်မြဲကြပါစေတန်ရဲ့ပင်ဘိရိရှင်လည်းငင်းချမ်းသာကြပါစေ။အောအယမညာတရဝါချမ်းသာကိုစိတ်မြဲကြပါစေ။ချမ်းသာကိုစိတ်မြဲကြပါစေ။အန္တရကင်းသေရရှင်လည်းငင်းချမ်းသာကြပါစေ။
အနန္တစကြဝဠာအနန္တစကြဝဠာညာတရဝါညာတရဝါချမ်းသာကိုယ်စိတ်မြဲကြပါစေချမ်းသာကိုယ်စိတ်မြဲပါစေတန်ကြရကင်းဒီလူရှင်လက်ငင်းချမ်းသာကြပါစေတရားတော်တရားနာညာတရဝါချမ်းသာကိုယ်စိတ်မြဲကြပါစေချမ်းသာကိုယ်စိတ်မြဲပါစေအန္တရကင်းဒီလူရှင်လက်ငင်းချမ်းသာကြပါစေကိုယ်စိတ်နှဖျားဖေးရန်ကွာချမ်းသာကြပါစေကိုယ်စိတ်နှဖျားရန်กว่าเทียนกว่าชันดาจะบาสิชันดาจะบาสิเมตตาณโลเมตตาณโลโกสีโตโกสีโตชิงจงจะบาสิชิงจงจะบาสิเมตตายันตุเมตตายันตุโดตมุโดตมุอปุกิงบาสิอปุกิงบาสิเมตตาเยจันเมตตาเยจันโกสีเพียงจันจะบาสิจันจะบาสิขันธ์นะโลขันธ์นะโลโกสีโตโกสีโตชิงจงจะบาสิชิงจงจะบาสิโดเมตตาสวนโดเมตตาสวนอวาลวนอวาลวนอีจันจะบาสิชิงจงจะบาสิโดเมตตาสวนโดเมตตาสวนอวาลวนငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေဤသို့ပြုရာဤသို့ပြုရာမြတ်ဗုဒ္ဓကြောင့်မြတ်ဗုဒ္ဓကြောင့်အမတခေမံမြတ်ခေမံဤနိဗ္ဗာန်ကိုဤနိဗ္ဗာန်ကိုဧကံထုတ်ချောက်ဤနိဗ္ဗာန်ကိုကြောက်စီတော်ကြောက်စီတော်ယနေ့ယခုယနေ့ယခုအာတောတမြရပါကကိုရပါကကိုမိပါစေယမိပါစေယညောတကာနှင့်ကိုမာဆောင်ကျက်ကိုမာဆောင်ကျက်ကိုဆောင်နကကိုဆောင်နကအရင်းစ၍အရင်းစ၍ရှိသမျှလုံးစုံရှိသမျှလုံးစုံဘုံ37ဘုံ37ဖြစ်ဖြစ်သမျှဖြစ်ဖြစ်ရှိသမျှဝိနည်းရတို့ရကြပါစေသင်္ဃဝေတိညာဒွေသာတုညာဒွေသာတုခေါ်စီတော်31ဘုံကျင်းလေကြကုန်သောဝိနည်းရဒုက္ခိတာဒုက္ခိတာတတဝမန္တမယအနန္တတို့ကိုအနန္တတို့ကိုကုသိုလ်ပြုလို့ကျွန်ုပ်တို့ကအမြကုသိုလ်ပေးဝေလို့ဤအမြရာကြွေရာကြွေချမ်းသာကြပါစေတော့မြေယအမြေယအမြေယသူတော်မူကြပါတော့လို့စံတမြကဲ့သို့အေချမ်းသာယာချီချ၍ပိစုပန်တကွေကိုစီကိုင့တရားထူတွေ့ကြပါစေ။